ကန့်ကွက်ဆန္ဒပြသူတွေဘူကာရက်တက်တို့ရင်းမြစ်မှာစုဝေးနေစဉ်လုံထင်းရဲရီနဲ့ခဏတာရုံးရင်းဆန်ခတ်ဖြစ်ခဲ့ပါသေးတယ်။အဲဒီနောက်မှာတော့ပါလီမန်ရှိရာကိုသူတို့ဖြစ်တက်ခဲ့ကြပါတယ်လဘေလာယူသူတွေပြင်းနေမှုမရှိဘဲလူလက်သက်တိုင်းပြည်တစ်ခုအဖြစ်ရှင်သန်နေဖို့ကျမတို့ဒီနေရာကိုရောက်လာရှင်ဖြစ်ပါတယ်။နိုင်ငံတော်ဘန်ဒါတွေကိုသိမ်းယူနေတဲ့လောက်ကျန်တပ်ဖြတ်သူတွေနဲ့မာဖီးယားကောင်တွေကိုတော်လန့်ပြီးဒီတိုင်းပြည်ကနေနင်ထုတ်ဖို့ကျမတို့လိုလားပါတယ်။ပါလီမန်ကဥပဒေပြင်ဆင်ချက်တွေကိုပြီးခဲ့တဲ့လကတည်ပြုလိုက်တာကြောင့်အများစုကတော့ပြင်းပြက်ခြားဆားမှုတိုက်ဖြတ်ရေးလှုပ်ဆောင်နေမှုကိုနောက်ကျောင်းပြန်လှည့်မှုဖြစ်သွားနေလိမ့်မယ်လို့ပြောဆိုကြပါတယ်။ဝန်ကြီးချုပ်ဖြစ်ခန့်အပ်ထားတဲ့ Viorica Dancila ကတော့တရားရေးစနစ်ကိုပြုပြင်ဖို့ထောက်ခံပါတယ်ဒီအတွက်ကျွန်တော်တို့ကိုထက်သွင်းမစဉ်းစားကြဘူးဆိုတာနားလည်လို့ဘယ်အရာမှပြောင်းလဲမှာမဟုတ်ပါဘူးဒီအကြောင်းအရာတွေကတရားဆန်လွန်းတဲ့အစီအစဉ်ဖြစ်နေမယ်လို့သူတို့မစဉ်းစားမိကြဘူးဖြစ်နေသူမကတော့မဲမတမာမှုနဲ့ဆက်နွယ်နေတယ်ဆိုပြီးပြစ်မှုထင်ရှားစီရင်ခံနေရတာကြောင့်ထိတ်တန်းကောင်းဆောင်မဖြစ်နိုင်တဲ့ Social Democracy Party ဥက္ကဋ္ဌလီဘရူဒရနီယာရဲ့မဟာမိတ်ဖြစ်ပါတယ်။သမရကလော့စ်အိုင်ယိုဟန်နစ်ကပြင်ဆင်ချက်ဝေဖန်မှုအတွက်ဥပဒေဖြစ်အတီးဖြစ်လာဖို့လက်မှတ်ရေးထိုးရအောင်မှာဖြစ်ပါတယ်။သူကဖွဲ့စည်းပုံခုံရုံးကိုတောက်ကြနေကပြင်ဆင်ချက်တစ်ခုကိုစာရေးသားပေးပို့ခဲ့တယ်လို့ပြောဆိုလိုက်ပြီးအများပြည်သူပိုင်းတွေကိုကိုယ်ပိုင်စီးပွားရေးဖြစ်လာစေဖို့အပါအဝင်တမာတမတ်ရှိတဲ့စံချိန်စံညွန်းတွေကိုရော့ပါသွားစေဖို့မျှော်လင့်နေတာပါ။ပြီးခဲ့တဲ့နှစ်ကလည်းလက်ဝဲစွန်းရောက်အစိုးရနဲ့အရာရှိတွေရဲ့တံဝင်ယူမှုမရှိတဲ့လောက်ရတွေပြီးမှလည်းအကြီးမားဆုံးကန့်ကွက်မှုတွေနဲ့ကွန်မြူနီဝါဒဆုံးသက်ခဲ့ရတာကိုရူမီးနီးယားနိုင်ငံမှာမြင်တွေ့ခဲ့ရပါတယ်